ရောက်သွားပါပြီဟုတ်ကဲ့ပါlet's go အဲ့တော့ DV28 let's go ပိုင်းတလကားလေးတွေမနော်โอเคပါ DV28 ကိုရှိုးလိုက်တော့ကြည့်လိုက် DV28 ကိုရှိုးလိုက်နေထားကိုရှိုးလိုက်နော်โอเคပါကျွန်တော် RB50 ထပ်ဖွင့်ရမယ်နော် RB50 ထပ်ဖွင့်ရမယ်ဟို30ပေါ့နော်30ထပ်နှိပ်ရမယ်အဲ့လိုထပ်ပွင့်မယ်ပေါ့နော် RB ကျွန်တော်က5သက်ဆက်မရှိတော့50နှစ်ခါဖွင့်တာပေါ့နော်အခု50ပြည့်သွားပြီโอเคပါအစင်ပြေကြမယ်လို့ထင်ပါတယ်နော်ဒီဗီဒီယိုကြီးတွားမှတ်လိုက်မယ်နော်တမီးတို့တွားပြီး level တွားတင်လိုက်ရမယ် let's go ဒီဗီဒီယိုကြီးကကျွန်တော်ကြိုက်ဆုံးပေါ့နော်ဒီဗီဒီယိုနဲ့ကျွန်တော်ကြိုက်တော့ DV28 နှစ်လက်ရှိပါနော် DV28 မတက်လက်ရှိရပါဘူး DV28 ကဒီလို game ကိုထိုးပါနော်ကျွန်တော် level 2ထိရှိတယ်ပေါ့နော် game စီထွက်တယ်ရှိပါတယ်ဟုတ်ငုထွက်တယ်ရှိပါတယ်ဒါလေးကြည့်လိုက်မယ်တောင်းရမ်းမိုက်ပါတယ်ဒါပေမဲ့ကျွန်တော်ဒီချောင်းပဲဒီချောင်းတောက်ဝယ်လိုက်မယ်နော် let's go ချောင်းတောက်ဝယ်လိုက်မယ်ဝယ်လို့ရတယ်တော့ဒီကရှိရတဲ့ကျွန်တော်ချောင်းဝယ်ရပါတယ်ဒါရဘာညာတလကားလေးတွေပေါ့နော်လကားရတဲ့ free လေးတွေပေါ့နော် free လေးတွေတွားပြီးတော့အေးယူလိုက်ပါတယ်ပေါက်မယ်ဟာပါပဲလကားရတဲ့ဟာတွေတော့ဂုံးစိမ့်မယ်ဆိုလို့ဟာလိုက်မယ်တချောင်းရပြီလေမြင့်လို့အရောင်ပြီးသွားတော့လေမြင့်လို့ရပြီကျွန်တော်let's go โอเคဒီမှာကလည်းမဟုတ်တော့ကျွန်တော်အများကြီးမတက်နိုင်တော့တော့နည်းနည်းပါးလေးပေါ့နော်လကားရတဲ့ RB ရတဲ့ဟာလေးနဲ့ဖွင့်ရတာပါပတ်စံအများကြီးမတက်နိုင်ပါဘူးเนาะတကယ်ကြီးကျွန်တော်တယောက်ကြီးကြည့်ပြီးတဲ့တကယ်တယောက်ကြီးတောင်ကျေးဇူးများတင်ပါเนาะအခုလိုကျွန်တော် RB တဲ့တယောက်ကြီးတောင်ကျေးဇူးအများကြီးတင်ပါတယ်တင်ပါเนาะတကယ်ကြီးတို့ follow လေးလုပ်ဆက်လက် subscribe လေးလုပ်ရခဲ့ပါဦးเนาะကျေးဇူးများတင်ပါတယ် let's go level ဟာ54ဖြစ်သွားပြီနော် okay level 3ကိုသွားမယ် level 2ကတချောင်းကုန်မှာတချောင်းကုန်မှာ let's oh my god ဟိုပတ်စံရှိရဲ့လူမျိုးနော်တိန်လို့ရှိရင်ဘယ်လောက်တော့ကောင်းလိုက်မလဲနော်ကျွန်တော်ပတ်စံမရှိ level 3ပဲခါလေးတင်လိုက်ပါမယ်တော့ကြိုက်လို့ပေါ့နော်ကျွန်တော် game city တင်လိုက်ပါတယ်နိုင်မဖောက်နိုင်ပါဘူးနော်ဒါလေးနည်းနည်းပါးလေးဖောက်တော့ကျွန်တော်တင်မဲ့အာကြီးရှိပါတယ်ကျွန်တော်ရဲ့ video ကတော့ဒီလောက်ပါတကယ်ဒီလောက်ပါပဲเนาะအလုံးကျေးဇူးများတင်ပါတယ်ကျွန်တော်အားပေးတဲ့တယောက်ရှိဆောင်ကျေးဇူးများတင်ပါတယ်ဗျเนาะဒီကနေပဲကျွန်တော်အားပေးတဲ့တယောက်ရှိဆောင်ဒီကနေပဲကျွန်တော်ပြောပါတယ်အလုံးကျေးဇူးများတင်ပါတယ်တကယ်ကြီးเนาะကျွန်တော်ဆက်လက်အားပေးကြပါဦးเนาะဆက်လက်ကြည့်ကြပါဦးကျန်တဲ့လက်ဆိုလို့ရှိရင် like subscribe လေးနဲ့ share သွားပေးကြပါဦးเนาะတကယ်ကြီးတို့ကျေးဇူးများတင်ပါတယ်ကျွန်တော် view အမှားပါလာလေးရှိရင်ကျွန်တော် view တင်တဲ့အတိုင်းမှာအမှားလည်းပါလာလို့ရှိရင်ခွင့်လို့ပေးကြပါလို့ဒီကနေပဲကျွန်တော်တောင်းဆိုပါတယ်เนาะတကယ်ကြီးเนาะအားလုံးဘိုင်ပါတော့เนาะ